အားလုံးပဲမင်္ဂလာပါခင်ဗျာရန်ကုန်တိုင်းမှပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့သိပ္ပံပညာရှင်တွေအဖြစ်ရှာမရခဲ့တဲ့ရှာဖွေတွေ့ရှိမှုကြီးများအကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဒီပညာရှင်တွေသုတေသနပညာရှင်တွေနဲ့သိပ္ပံပညာရှင်တွေဟာဘယ်တော့မှမမြင်ဘူးခဲ့ကြတဲ့ထူးဆန်းတဲ့အရာတွေကိုရှာဖွေလေ့လာကြပါတယ်သူတို့ဟာကောင်းကင်ကြီးမှတ်မြောင်းနေအရေးအသွေးမြင်မာတဲ့ဓပုံပညာတွေနဲ့အဝေးဆုံးမှရှိတဲ့အရာတွေကိုဓပုံရိုက်တဲ့ပညာရက်တွေနဲ့ရှင်းမပြနိုင်တော့တဲ့အကြောင်းအရာတွေအရန်ကိုထူးဆန်းတဲ့အရာတွေကိုရိုက်ကူးမိထားကြပါတယ်အခုတခါမှာတော့ဂျိုလူတွေကနေတစ်ဆင့်ရိုက်ကူးမိခဲ့တဲ့ထူးခြားအံ့ဩဖွယ်ဟာဖြစ်ရှင်းလို့မရနိုင်တဲ့ရှာဖွေတွေ့ရှိမှုတွေအကြောင်းကိုဘူတုတအနေဖြင့်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီအစီအစဉ်စတင်ရင်ကျွန်တော်ရဲ့ရန်ကုန်တိုင်း YouTube Channel ကို Subscribe လုပ်ပြီးတော်ကြပါအောင်ခင်ဗျာနံပါတ်၁အရှိအလဲပိုင်းကအေယာမလဲပိန်လုံးကြီးများသုတေသနပညာရှင်တွေကအဆိုပါလဲပိန်ပုံတွေကိုဝင်းဟင်ဒရုန်းကင်မရာတွေကနေရိုက်ကူးမိထားတာပဲဖြစ်ပါတယ်အဆိုပါစံဝင်းတွေကကြောက်တုံးတွေနဲ့ဝင်းရံထားတာဖြစ်ပြီးဂျော်ဒန်နိုင်ငံက Oasis ကွင်းမြေတစ်ခုပေါ်မှာတည်ရှိနေတာပဲဖြစ်ပါတယ်သူ့ရဲ့ကိုယ်ရည်တိဆောက်ပုံအားဆိုရင်တော့ဖြင့်အောက်ခြေပြောင်းနေပါတယ်ဘာလို့လဲဆိုတော့ဒီနေရာမှာကြောက်တုံးတွေအများကြီးစုပုံနေလို့ပဲဖြစ်ပါတယ်ပေါ်ကနေကြည့်ရတဲ့မြင်ကွင်းရဆိုရင်တော့ဒီအရာမှလဲပင်းတွေကပုံစံမျိုးမျိုးရှိနေပြီးအများစုကတော့အလဲဘူကနေဖြာထွက်လာတဲ့ပုံစံမျိုးတွေပဲဖြစ်ပါတယ်ဒီအရာမှလဲပင်းတွေကိုတတန်းအဖြစ်နှစ်ပေါင်း 2,000 ကျော်လောက်ရှိပြီလို့ပညာရှင်တွေကခန့်မှန်းထားကြပြီးအချင်းအဖြစ်တော့82ပေကနေပေ230လောက်ထိကျယ်ဝန်းတယ်လို့သိရပါတယ်အရင်ကတော့ဒါတွေကိုတင်းကြိုင်းအဖြစ်အသုံးပြုခဲ့ကြတယ်လို့ခန့်မှန်းထားကြပြီးတကယ်တမ်းတော့မဟုတ်ပါဘူးဘာကြောင့်လဲဆိုတော့လဲပင်းတွေကဂျော်ဒန်၊ဆော်ဒီအာရေဗျနဲ့ဆီးရီးယားတို့မှာအများပြားရှိနေလို့ပဲဖြစ်ပါတယ်။အခုထိတော့ဒီအရာမှလဲပင်းတွေကဘာကြောင့်ဖြစ်ပေါ်လာရလဲဆိုတာရဲ့ဘာအတွက်ကြောင့်တည်ရှိနေရလဲဆိုတာကိုသုတေသနပညာရှင်တွေလည်းဆက်လက်လေ့လာနေတော့မယ်ဖြစ်ပါတယ်ခင်ဗျာ။နံပါတ်1စီတန်ဂျူဘောကဆက်တကန်1982ခုနှစ်မှာ NASA ရဲ့အာကာသခီးစဉ်တာဝန်တစ်ခုမှာစတန်ဂျိုရဲ့ကူပေါ်မှာစက်တကံပုံအရာတစ်ခုပေါ်နေတာကိုတွေ့ခဲ့ရပါတယ်။ဒါပေမဲ့အခုချိန်မှာတော့စတန်ဂျိုဘောကစက်တကံတွေပုံမှုများပြားပေါ်လောက်နေပြီပဲဖြစ်ပါတယ်။ကက်စီနီလို့ခေါ်တဲ့စတန်ဂျိုအာကာသလေ့လာရေးဂျိုတူဟာ2004ခုနှစ်မှာစတန်ဂျိုနဲ့စတန်ဂျိုပေါ်မှာပေါ်နေတဲ့အဝိုင်းတွေအကြောင်းကိုလေ့လာခဲ့ပါတယ်။ရည်သွင်းမြင်မာတဲ့ကင်မရာတွေနဲ့ရိုက်ကူးထားလိုက်နိုင်တဲ့အင်မတန်ကိုအသေးစိတ်ကြတဲ့ပုံတွေကိုပို့ပေးလိုက်နိုင်ပြီးစက်တကံပုံ၄ဘွေကိုလည်းတွေ့ရှိခဲ့ရပါသေးတယ်။ဒီမြင်မာတဲ့စက်တကံပုံတာဝါကနေချက်ကားထွက်လာတာဖြစ်တယ်လို့ကက်စီနီဂျိုရူးကပြောပြလိုက်တဲ့ပုံတွေအရသိရပါတယ်။နောက်ပိုင်းမှာကက်စီနီဂျိုရူးရဲ့တာဝန်တွေကိုရဆိုင်းလိုက်ပြီးမှစီတန်ဂျူဘောကစက်တကံတွေအကြောင်းကိုဘသူမှအဖြေရှာလို့မရခဲ့ပါဘူးခင်ဗျာ။နံပါတ်3ဂူဘီတဲကန္နာယပေါ်ကတင်ကြတာတခုကိုဂဲမကနေကြည့်လိုက်တဲ့အခါအရန်ကိုထူဆန်းလွန်းတဲ့ပုံမှန်သဏ္ဍာန်တစ်ခုကိုတွေ့ရှိရပါတယ်။အဲဒီຢာကတော့တရုတ်ပြည်မှာရှိနေတဲ့တဲကန္တရာတစ်ခုပေါ်မှာတွေ့ရှိရတာပါ။ဒီຢာအဖြစ်အမြင်ကြောင့်နေရှက်နှွေနေတဲ့ပုံစံနဲ့ပုံဖော်ထားတာဖြစ်ပြီးသူ့ရဲ့မိုင်းဝက်လောက်ကဝေးမှာလည်းဒီလိုမျိုးຢာနဲ့ပုံစံဆင်တူတဲ့အရာတစ်ခုထပ်မံတွေ့ရှိရပါသေးတယ်။ဒီနှစ်ခုကတစ်ခုနဲ့တစ်ခုရောင်ပြန်ဟတ်နေတာလားဒါမှမဟုတ်တယောက်ယောက်ကလာကူဆွဲထားသလားတောင်မှတ်ရပါတယ်။နောက်ပြီးဆိုပါလိုင်းတွေကအမေရိကန်နိုင်ငံတွင်းက Washington DC နဲ့ New York မြို့တွေကမြို့ရင်းလမ်းတွေနဲ့တထက်တဲကြတူညီနေပါတယ်တချို့ကတော့ဒီတင်ကြတဲ့လိုင်းတွေကဂျူသားရိစီကသတင်းရရှိတာဒါမှမဟုတ်ဂျူသားရိစီကိုသတင်းပေးပို့ထားတဲ့တင်ကြတာတွေဖြစ်နိုင်တယ်လို့ပြောကြပါတယ်ဒါပေမဲ့တရုတ်ဂျူလူတွေကတော့အခြားနိုင်ငံကဂျူလူရိုက်ကူးရေးတွေနဲ့ရှင်းကြည့်လိုက်တဲ့အခါဒီလိုင်းတွေကိုရိုက်ကူးထားတဲ့ပုံတွေဟာတော်လေးကိုအရေးသွေးညံ့လွန်တာကိုတွေ့ရှိခဲ့ရပါတယ်နံပါတ်4ကာဇစ်စတန်က9ရောင်ကျဲကာဇစ်စတန်နိုင်ငံကကုန်းမြေတစ်ခုပေါ်မှာ9ရောင်ကျဲကိုစောင့်ဝိုင်းနဲ့ပတ်ထားတဲ့ပုံအောင်ဆိုရင်တော့ Google Map မှာထင်ထင်ရှားရှားကြီးကိုမြင်တွေ့နေရပါတယ်အဲ့ဒီနေရာနားပတ်ပတ်လည်မှာလူနေတဲ့အရေးရံကိုတော့မတွေ့ရပါဘူးအနည်းဆုံးမြို့တော်မှာအရှိတ်ဘက်12မိုင်လောက်အထိကိုဝေးကွာပါတယ်အဆိုပါထူးဆန်းတဲ့တင်ငေတာ9ရောင်ကျဲရာဆိုရင်တော့အချင်းအချင်းပေ1200လောက်ရှိပါတယ်အဆိုပါ9ရောင်ကျဲဒီနေရာရဲ့စန့်ကျင်ဘက်မှာဆိုရင်တော့ရေကန်တကန်ကိုတွေ့ရှိရမှာပါအဆိုပါနေကရှေးဟောင်းသုတေသနပညာရှင် MS Manufa ဆိုရင်တော့အဆိုပါတင်ဂီတဟာအရင်တုန်းကဘာသာရေးနဲ့ဆိုင်တဲ့အသင်းဖွဲ့တွေကအသုံးပြုခဲ့ကြတယ်လို့ဆိုပါတယ်ဒီ9ရောင်ကျဲရာဆိုရင်တော့ဆိုဗီယက်ခေတ်ကအရန်ကိုထင်ရှားခဲ့ပြီးအဆောက်အဦတွေမော်ကွင်းမှတ်တိုင်တွေရဲ့အလံတွေမှာ9ရောင်ကျဲပုံကိုရေးဆွဲကြလေရှိပါတယ်
အခုဆိုရင်တော့အဆိုပါငါးတော့ကျဲကိုကုကဲမတ်မှာအပေါ်နိုင်အောင်လို့ဆိုပါအဲရီယာတဝိုင်းမှာတစ်ပင်အမြောင်များစိုက်ပျိုးထားခဲ့တယ်လို့လည်းသိရပါတယ်ခင်ဗျာ။နံပါတ်5 Happy Pyramid Happy Pyramid ကတော့လဘော်က Pyramid တစ်ခုပဲဖြစ်ပါတယ်။အဆိုပါ Pyramid ကတော့သဘောဆက်ဆံမဟုတ်ပဲလုံးဝကြီးကို Pyramid တစ်ခုတိဆောက်ထားတယ်လို့တိတိကျကျကြီးကိုဖြစ်နေတာပါ။ဒီပရမစ်ရဲ့တောင်ကျိုးတွေကအရန်ကိုတည်တက်လွန်ပြီးဖြောင့်တန်းလွန်နေပါတယ်။အဆိုပါပရမစ်ရဲ့အရေးအဆိုရင်တော့လရဲ့မျက်နှာပြင်မှာတော့ထင်ဟပ်လွန်နေပါတယ်။သူ့ရဲ့အရေးအဆိုရင်မူရင်းထက်အရန်ကိုရှည်ထွက်နေပြီးဒုတွေဟာလည်းတည်တက်လွန်လာပါတယ်။ဒါပေမဲ့လည်းအဆိုပါပုံဟာ face ဆိုပြီးတော့ပြန့်နှံ့သွားခဲ့ပူပါတယ်။ဒီပုံကိုတော့2008ခုနှစ်ကအင်တာနက်ဟောင်းကနေပြုလုပ်ခဲ့တယ်လို့လည်းဆိုပါတယ်ခင်ဗျာ။နံပါတ်6တရုတ်နိုင်ငံကပရမစ်တရုတ်နိုင်ငံရဲ့အနောက်မြောက်ဘက်မှာဆိုရင်ပရမစ်ပေါင်းအခု100နီးပါးလောက်ရှိပါတယ်။ရှီဟောင်သုတေသနပညာရှင်တွေနဲ့အာကာသချစ်သူတွေကဒီပရမစ်တွေတွေ့ရှိခဲ့ပုံကိုသိရှိရပြီးအရန်ကိုစိတ်လှုပ်ရှားခဲ့ကြပါတယ်။1945ခုနှစ်ဒုတိယကမ္ဘာစစ်အတွင်းမှာလည်းအမေရိကန်လေကြောင်းတပ်ကလေယာဉ်မှူးတစ်ယောက်ကတရုတ်နဲ့အိန္ဒိယကိုဖြတ်မောင်းတဲ့အတောအတွင်းမှာအရန်ကိုကြီးမားလွန်တဲ့ပရမစ်အဖြစ်အောင်ကိုတွေ့ရှိခဲ့တယ်လို့ဆိုပါတယ်။တရုတ်ဘက်ကကမ္ဘာလက်ခီးသွားအများပြားကိုဆွဲဆောင်ဖို့အဆိုပါပရမစ်တွေကိုကြည့်ရှုရန်ဖွင့်ပြခဲ့ပါတယ်။ယနေ့ခေတ်လေးလာသူတွေကတော့အဆိုပါပရမစ်တွေကိုအရန်စိတ်ဝင်စားနေပြီးဒီပရမစ်တွေကမှအမြင့်ဆုံးပရမစ်ဟာဆိုရင်တော့ပေ150လောက်မြင်ပြီးပေ800လောက်ထိအချင်းရှိပါတယ်။အဆိုပါပရမစ်တွေဟာတောင်တွေနဲ့ပူတူပါတယ်။အဆိုပါပရမစ်တွေကိုဂရိကပရမစ်တွေအတိုင်းတိဆောက်ထားရတဲ့အကြောင်းတွေကိုတော့ဘယ်သူမှမရှင်းပြနိုင်ကြသေးပါဘူး။တရုတ်နိုင်ငံကသုတေသီတွေရှင်းပြထားတာကတော့ဒီပရမစ်တွေဟာတရုတ်အင်ပါယာမြင်းတွေရဲ့ဂူတင်းကျိုင်းအဖြစ်တိဆောက်ထားခဲ့တာဖြစ်လောက်ပြီးပထမဦးဆုံးပရမစ်အဖြစ်ကိုရှာဖွေတွေ့ရှိခဲ့တာကတော့အမေရိကန်လေယာဉ်မှူးဖြစ်ပြီးဒီပရမစ်ဟာ50မြောက်အနောက်ဟန်မင်းကိုတကြွရနေရာလဲဖြစ်တယ်လို့ဆိုပါတယ်ခင်ဗျာ။နံပါတ်9ဆာဟာရာရဲ့မျက်လုံးအပြည်ပြည်ဆိုင်ရာအာကာသယုံကျုံကနေအာဖရိကမှာရှိတဲ့အရန်ကိုကြီးမားပြီးလှပတဲ့မီးတောင်ဝါပုံကို2014ခုနှစ်နိုဝင်ဘာလ22ရက်နေ့မှာရိုက်ကူးရရှိခဲ့ပါတယ်။ဘူမိပေဒါနဲ့ဆိုင်တဲ့အချက်လက်တွေကတော့အဆိုပါမီးတောင်ဝါဟာ25မိုင်အကျယ်ရှိပါတယ်။နောက်ပြီးဒီမီးတောင်ဝါကိုဆာဟာရာရဲ့အပြာရောင်မျက်လုံးလို့လည်းခေါ်ဆိုကြပါသေးတယ်။နောက်ပြီးဒီမီးတောင်ဟာမော်ရီတန်နီးယားနိုင်ငံရဲ့အနောက်မြောက်ဘက်မှာတည်ရှိနေတာလည်းဖြစ်ပါတယ်။ထူးဆန်းတဲ့ဘူမိပေဒါဆိုင်ရာအချက်လက်တွေအရဆာဟာရာရဲ့မျက်လုံးကိုမြေပြင်ကနေမြင်နိုင်ဖို့ခက်ခဲလွန်လာပါတယ်။ဘာလို့လဲဆိုတော့ကုန်းမြေပေါ်မှာဒီအရာကိုမြင်မှုကြောင့်သတင်းမှတ်တမ်းတွေတခုမှမရှိခဲ့လို့ပါပဲ။အဆိုပါမျက်လုံးဟာအရန်ကိုကြီးမားပြီးအကသရင်မှုတွေကတော့မြေထဲပင်လယ်ဆိုင်ရာမှတ်သားအဖြစ်ဒါကိုအသုံးပြုပါတယ်။သိပ္ပံပညာရှင်တွေကတော့ဆာဟာရာမျက်လုံးဟာဥက္ကာခဲကျခြင်းကြောင့်ဖြစ်ပေါ်လာတယ်လို့ယူဆကြပြီးတိတိကျကျတော့ဖြေရှင်းစရာဘာထောက်ထားမှကိုမရှိပါဘူး။ဘူမိပေဒါပညာရှင်တွေလေ့လာလို့ပြီးမှာတော့အဆိုပါမျက်လုံးဟာကမ္ဘာကြီးကနေပဲ့ကျသွားတာဖြစ်တယ်လို့ဆိုပါတယ်။အခုဆိုရင်တော့သိပ္ပံပညာရှင်တွေဟာဒီဆာဟာရာရဲ့မျက်လုံးကိုကမ္ဘာကြီးရဲ့ထူးခြားဖြစ်စဉ်တစ်ခုအနေနဲ့သတ်မှတ်ထားလိုက်ကြပါတော့တယ်။နံပါတ်၈ Staff Geoclip 2015ခုနှစ်တုန်းက NASA ကနေကမ္ဘာမြေပြင်ကိုရိုက်ကူးထားတဲ့ပုံစံတစ်ခုထုတ်ပြခဲ့ပါတယ်။အဆိုပါပုံကတော့ကာဇစ်စတန်ကမြေပေါ်မှာပေါ်နေတဲ့ပုံမှန်မဟုတ်တဲ့ပုံစံတွေပါ။အဲ့ဒီຢာတွေကိုတော့ statue clip လို့ခေါ်ဆိုကြပါတယ်။သိပ္ပံပညာရှင်တွေနဲ့ဘူမိပေဒါပညာရှင်တွေကတော့ဒီຢာတွေဘယ်လိုဖြစ်လာမှန်းခုထိမသိကြသေးပါဘူး။မြေပြင်ပေါ်မှာဒီလိုဒီဇိုင်းပုံစံပေါင်း260လောက်အရေထွက်ထိရှိပါတယ်။ခမန်းကြီးရတော့ဒါရီယာနှစ်ပေါင်း8000လောက်ထိတက်တန်းရှိနေပြီလို့လည်းဆိုပါတယ်။ဒီဒီဇိုင်းတွေထဲမှာတော့တောင်ပို့မြေကတော့ချင်းတက်ရိုးပုံစံအစီအစဉ်တကျတိဆောက်ထားပြီးဆက်ဝိုင်းပုံတွေ၄000ပုံတွေပါဝင်နေပါတယ်။ပထမဦးဆုံးတွေ့ရှိခဲ့တာကတော့ကာဇစ်စတန်မှာ Google Map ကနေတွေ့ရှိခဲ့တဲ့ပုံပဲဖြစ်ပါတယ်။နောက်ပြီး2014ခုနှစ်ရောက်တဲ့အခါ NASA ကထပ်ပြီးတွေ့ရှိခဲ့တာပဲဖြစ်ပါတယ်။အဆိုပါအရာတွေကအရင်ခေတ်ကလူတွေနုပညာတစ်ခုခုအနေနဲ့ဖန်တီးထားတာလားဒါမှမဟုတ်တစ်ခုခုကိုလက်တွေ့ကျကျလေ့လာထားတာလားဆိုတာဆုံးဖြတ်လို့မရပါဘူး။ဒါရီယာအဖြေရှာလို့မရတဲ့အထက်မှာအရင်ကတိဆက်ပေးပို့ခဲ့တဲ့ Stonehenge လိုကြောက်တုံးတွေနဲ့အတူတူလိုပါပဲ။တခုခံမလို့ရတာကတော့ဒါရီဟာနှစ်ပေါင်း 9,000 ခန့်ကနေနှစ်ပေါင်း 9,000 ကြာတက်တန်းရှိနေပြီဆိုတာပဲဖြစ်ပါရခင်ဗျာ။နံပါတ်9မားစ်ဂျိုဘောကအမည်မသိအရာဝတ္ထုတစ်ခု
2019 မတ်စလလောက်မှာ rovers လို့ခေါ်တဲ့မားချူကိုလိလာနေတဲ့အကတရင်လေးဟာမားချူမျက်နှာပြင်ပေါ်မှာရှိနေတဲ့တတုတုံးပုံတစ်ခုကိုကဘာမြေစီပေးပို့လိုက်ပါတယ်။အဆိုပါပုံထဲမှာမြင်တွေ့နေရတဲ့ထူးဆန်းတဲ့တတုအရာဝတ္ထုပါဆိုရင်တောက်ပပြီးခြွန်ထက်တဲ့တံရှိနေပါတယ်။ပေးပို့လိုက်တဲ့ပုံရဒါဟာဘာဆိုတာကိုတိတိကျကျပြောလို့မရပါဘူး။သူ့ရဲ့ပုံမှန်အသွင်ပြင်ရတော့တဘွားလေးရောက်ဖြစ်ပေါ်လာတဲ့အရာတွေမဟုတ်တော့ပါဘူး။နောက်ပြီးဒီအရာဟာဂျူသားတွေကပြပလိုက်တဲ့အရာတွေဖြစ်မယ်လို့တချို့တွေကခံမှန်းထားကြပါတယ်။ဒါပေမဲ့လည်းတချို့တွေကတော့စူပါတတ်တူတွေဟာအကသယင်ပူထိန်ကရိယာကနေကျိုးပဲ့လာတဲ့အပိုင်းစတွေလို့လည်းပြောဆိုကြပါတယ်။နောက်ပြီးဂျိုသိန်ဂျူမားတွေအများကြီးရှိတဲ့အတွက်လည်းအဲ့ဒီကနေပြုတ်ကျလာတာဖြစ်နိုင်တယ်လို့လည်းတချို့ကဆိုကြပါသေးတယ်ခင်ဗျာ။ကျွန်တော်ဒီနေ့တင်ဆက်ပေးခဲ့တဲ့သိပ္ပံပညာရှင်တွေအဖြေရှာလို့မရခဲ့တဲ့ရှာဖွေတွေ့ရှိမှုကြီးများအကြောင်းကိုရောင်းနှိုင်းပေးသမျှအားလုံးပဲနှစ်သက်ကြမယ်လို့ထင်ပါတယ်။ဒီအကြောင်းအရာနဲ့ပတ်သက်ပြီးပရိသတ်တွေရဲ့ထင်မြင်ချက်တွေကိုလည်း comment မှာပါဝင်ဆွေးနွေးပေးသွားကြပါအောင်ခင်ဗျာ။ကျွန်တော်ရောင်းနှိုင်း page ကနေ့စဉ်နေ့တိုင်းသူကြီးရ video တွေမြန်တဲ့တင်ဆက်နေရကြအောင်ကျွန်တော်ရောင်းနှိုင်း page ကို like share လုပ်ထားပြီးစောင့်ကြည့်ထားလို့ရပါတယ်။နေ့စဉ်နေ့တိုင်း YouTube ပေါ်မှာမြန်တဲ့ video တွေစောင့်ကြည့်နိုင်မှုတတော့ကျွန်တော်ရောင်းနှိုင်း YouTube channel ကို subscribe လုပ်ပြီးတော့လည်းစောင့်ကြည့်ထားလို့ရပါတယ်။အားလုံးကိုကျေးဇူးတင်ရှိနေပါတယ်ခင်ဗျာ။